မြခင်စိတ်နဲ့စီတကြောပြန်လဲအခြေချမဲ့ကွင်းလဲလူညင်းညောင်းရဲ့အချောင်းကိုတင်ဆက်ပေးကြပါမယ်။တရားပြဒနာကြောင့်အခုနေ့ဘောလုံးရာသီမှာဘောလုံးလောကကနေခိတပြက်ွယ်နေရတဲ့ကွင်းလဲလူညင်းညောင်းဟာလက်ရှိချိန်မှာဆိုရင်တော့တရားပြဒနာကနေကင်းစင်သွားပြီဖြစ်တာကြောင့်မကြာမီကာလပိုင်းတွင်မှာညင်းညောင်းရဲ့ကစားပုံတွေကိုပြန်လဲတွေးမြင်ခွင့်ရရှိတော့မှာဖြစ်ပါတယ်။ညင်းညောင်းဟာအောင်သူမောင်လွင်ကျော်မင
ကျွန်တော်တို့ရဲ့ကစားသမားတယောက်ဖြစ်ပါတယ်။နှစ်ထောင်စတခုနှစ်မှာမနော်မြင့်တဲ့နဲ့ပရိုကစားသမားဘွားကိုစတင်နိုင်ခဲ့တဲ့ညဉ့်ညောင်းဟာနှစ်ထောင်စငါဘောလုံးရာသီမှာတော့ရှန်ကုန်ယူနိုက်တက်အသင်းကိုပြောင်းရွှေ့ခဲ့ပြီးအသင်းနဲ့အတူအောင်မြင်မှုတွေများစွာရယူနိုင်ခဲ့ပါတယ်။ အဲ့ဒီနောက်ပိုင်းမှာတော့ညဉ့်ညောင်းဟာတရားပြဿနာတွေနဲ့ကြုံတွေ့ခဲ့ရပြီးရှန်ကုန်ယူနိုက်တက်အသင်းမှာပွဲထွက်ကစားကွင်းတွဲရုံးကန်ခဲ့ရပါတယ်။နှစ်ထောင်နှစ်ဆက်တဲ့နှစ်ထောင်နှစ်ဆက်နှစ်ဘောလုံးရာသီပြီးဆုံးချိန်မှာတော့ပြည်ပမှာဘောလုံးထွက်ကစားဖို့စိတ်ကူးထားတဲ့ညဉ့်ညောင်းဟာမြန်မာစပယ်ရှယ်အေဂျင်စီနဲ့ချိတ်ဆက်မိပြီးနှစ်ထောင်နှစ်ဆက်နှစ်နှစ်ထောင်နှစ်
ဒီနေ့ကျွန်တော်အနေနဲ့မြောင်းထရောင်သင်းကိုပြောင်းရွှေ့သွားခဲ့ပါတယ်ညဉ့်ညောင်းကမြောင်းထရောင်သင်းမှာလည်းအကောင်းဆုံးခြေစွမ်းတစ်ခုကိုပြသနိုင်ခဲ့ပေမယ့်နောက်ပိုင်းမှာတန်ရာပြဿနာတွေနဲ့ကြုံတွေ့ခဲ့ရတဲ့အတွက်ပြီးခဲ့တဲ့အောက်တိုဘာလထိဘောလုံးလောကကနေခေတ္တဆုံးသွားပြီးစေကူတာမှုတွေကိုခံယူခဲ့ရပါတယ်လက်ရှိချိန်မှာတော့ကွင်းလက်လူညဉ့်ညောင်းကတန်ရာပြဿနာကနေပြန်လည်ကောင်
Nico Bima Bolonche prayed that the Pianet Domi Goyashiro Mapipare. Quinla Lu Nyenya Oye, Nema Special Agency Garo, Nyenya Oye Jama Echini Gatia Yaga no Piala, come on Labi, Bolombia Gazana and Babi. Taja Tunin, Pibacala Dinne Mapiala Gazana and Boto at Tempini Babi, Lopio Jagabari. Nyenya Ango Apida Nema Bolonche prayed that to Ugaro. Nyenya Ango had to get Kaunakas on the Mata Uba. Tabe met Taya Pedanari Jang Tunin at Tendalaki Miakevu. A good two Bolombia Gazana and be solo. ဝန်တာမိပါတယ်ဒါပေမဲ့သူ့ကိုပြပကလတ်တင်းနေမှာကစားရတဲ့ပြရင်ကလတ်တင်းနေမှာပဲကစားစီခြင်းတော့လေလို့မှတ်ချက်ပေးပါတယ်အခုတင်ဆက်ပေးခဲ့တာကတော့မြခင်စိန်နေစီတချောပြန်လက်အခြေချမဲ့ကွင်းလက်လူညင်းညံ့အောင်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြီးစုအပရေတာအားလုံးကိုကျေးဇူးတင်ပါတယ်